ဘဝမှာဒီလိုမျိုးမျိုးကိုပြန်မေးဘူးလားငါဘာလို့ဒီလိုလူမျိုးကိုမှတွားချိမိရတာလဲအစလိုက်မှာတော့အရာအားလုံးကပြီးဆုံးနေသလိုပဲဒါပေမဲ့အချင်းကြာလာတာနဲ့အများသူကကိုနာချင်းအောင်လုပ်တယ်တန်ဖိုးမထားဘူးပြစ်ထားတယ်အဲ့ဒီချိန်မှာကိုကသူနဲ့လန်ခွဲလိုက်တယ်နောက်တစ်ခါဒီလိုလူမျိုးကိုလုံးဝမချစ်တော့ဘူးလို့ကိုကတိပေးတယ်ဒါပေမဲ့တကယ်နောက်လူတစ်ယောက်နဲ့တွေ့ပြန်တော့လေအခွန်သာပြောင်းသွားတယ်အရင်လူလိုပဲကိုနာကျင်စေမဲ့သူကိုနဲ့လုံးဝမကိုက်ညီတဲ့သူမျိုးကိုပဲထပ်လွေးချင်ပြီးပြန်ရောဒါဟာတိုက်ဆိုင်မှုတစ်ခုလားဒါမှမဟုတ်ကံကြမ္မာကပဲလောင်းပြောင်နေတာလားတကယ်တော့ဒါဟာကံကြမ္မာမဟုတ်ပါဘူးကျွန်တော်တို့ရဲ့စိတ်ပညာနဲ့အများကြီးသက်ဆိုင်နေပါတယ်အားလုံးပဲမင်္ဂလာပါဟီယန်ချီမျိုးမှာ channel ကနေကြိုးဆိုပါတယ်ဒီနေ့ဗီဒီယိုမှာတော့လူတော်များများကြုံတွေ့နေကြတဲ့ကိုနဲ့မကိုက်ညီတဲ့သူနာကျင်စေမဲ့သူတွေကိုပဲအမြဲရွေးချယ်မိနေတာလဲဆိုတဲ့အကြောင်းအရာကိုစိတ်ပညာရှုထောင့်ကနေအသေးစိတ်ဆွေးနွေးသွားပါပါအခြေအေးမှာအမြဲတမ်းကံမကောင်းဘူးလို့ခံစားနေရတဲ့သူဆိုရင်ဒီဗီဒီယိုကိုအဆုံးထိကြည့်ဖို့တိုက်တွန်းချင်ပါတယ်ကဲစလိုက်ကြရအောင်ပထမဆုံးကျွန်တော်တို့လွဲမားနေတဲ့ user တစ်ခုကနေစရအောင်အခြေအေးတစ်ခုစတင်တဲ့အခါရင်ထဲမှာလိပ်ပြလေးတွေပြန်နေသလို butterflies in the stomach ရင်ခုန်ကစိတ်လှုပ်ရှားတာကိုအချစ်စစ်လို့ထင်တတ်ကြတယ်ဒါပေမဲ့စိတ်ပညာရှင်တွေကပြောလဲဆိုတော့တကယ်တမ်းအဲ့ဒီလိုရင်ခုန်ပြီးအသက်ရှူမမဒတ်ဖြစ်နေတာဟာအချစ်မဟုတ်ပဲတင့်ခံကားကိုကပေးနေတဲ့တတိပေးချက်ဖြစ်နိုင်တဲ့လူတစ်ယောက်ကတင့်ကိုတေချာမှုမပေးဘူးဒီကနေ့အရန်ချစ်ပြပြီးမနှက်ဖြန်စားမပြန်တော့ဘူးအဲ့ဒီလိုမတေချာမရေရာမှုတွေကတင့်အုံတော့ကိုဒိုပမီထွက်အောင်လုံဆော်ပေးတယ်ဒါကိုတွေ့တာမှုတစ်ခုလို့ခေါ်ပါတယ်တကယ်ချမ်းမာတဲ့အချစ်ရေးကတင့်ကိုရင်ခုန်ပြီးစိုးရင်ပူပန်နေရတာမျိုးမပေးပါဘူးသူကတင့်ကိုလုံခြုံမှုနဲ့တည်ငြိမ်မှုကိုသာပေးပါတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီလိုတည်ငြိမ်တဲ့လူမျိုးကိုတွေ့ရင်ပြင်းစရာကြီးငါတို့သူ့ကိုရင်မခုန်ဘူးဆိုပြီးတွန်းထုတ်တတ်ကြပါတယ်ဒုတိယအချက်ကတော့အရန်အရေးကြီးပါတယ်ကျွန်တော်တို့လူသားတွေဟာပျော်ရွှင်မှုကိုရှာဖွေဖို့ထက်ရင်းနှီးကျွမ်းမင်မှုကိုပိုပြီးရှာဖွေတတ်ကြပါတယ်ဒါဟာကျွန်တော်တို့ရဲ့ကလေးဘဝကနေစတင်ပါတယ်အကယ်၍တင့်ရဲ့ကလေးဘဝမှာမိဘတွေကတင့်ကိုအချိန်မပေးဘူးဂရုမစိုက်ဘူးဒါမှမဟုတ်မိဘရဲ့အချစ်ကိုရဖို့တင်ကအမြဲတမ်းကြိုးစားနေကြရတယ်ဒါမှမဟုတ်အိမ်တွင်းအချမ်းဖြတ်မှုတွေစကားများလာတဲ့ကြားမှာကြီးပြင်းခဲ့ရတယ်ဆိုပါစို့တင်ရဲ့ကုန်းတော့ကအချစ်ဆိုတာတိုက်ပွဲဝင်ဟာတာအချစ်ဆိုတာနာကျင်ဟာတာအချစ်ဆိုတာလိရှုခံရတာလို့မှတ်သားသွားပါတယ်ဒါကြောင့်တင်အရွယ်ရောက်လာတဲ့အခါတင်ကိုဂရုစိုက်မဲ့သူချစ်မဲ့သူကိုတွေ့ရင်တင်ရဲ့အုံနောက်ကအဲ့ဒါကိုစိမ့်တက်နေပါတယ်အဲ့ဒီအစားတင်ကိုလိရှုခံမဲ့သူတင်ကိုနာကျင်စေမဲ့သူတင်မိဘတွေလိုပုံစံမျိုးကိုတွေ့တဲ့အခါကျမှအော်ဒါဟာငါတိတဲ့အချစ်ပဲဆိုပြီးတန်းလိုက်လို့စွဲငင်ခံရပါတော့တယ်စိတ်ပညာမှာဒါကို repetition compulsion လို့ခေါ်ပါတယ်တတိယအချက်ကတော့ငါကသူ့ကိုပြောင်းလဲပေးနိုင်မှာပါဆိုတဲ့စိတ်ကူးရင်မှုပါပဲအထူးသဖြင့်အမျိုးသမီးတွေမှာပိုဖြစ်တတ်ပါတယ်သူကအရင်ကစိုးခဲ့တာပါဒါပေမဲ့ငါစီရောင်းရင်တော့လိမ်မာသွားမှာပါလို့ထင်တတ်ကြတယ်ဒီလိုပြဿနာရှိတဲ့သူအနာဒရက်ရှိနေတဲ့သူတွေကိုမှရွေးချယ်ပြီးကူစားပေးခြင်းတဟာတကယ်တော့ကိုယ့်ရဲ့တန်ဖိုးကိုအဲ့ဒီအပေါ်မှာတွားတီဆောက်ထားလို့ပါသူ့မှာငါမှမရှိရင်မထစ်ဘူးဆိုတဲ့ခံစားချက်ကကိုယ့်ကိုအရေးပါတဲ့သူတယောက်လိုခံစားရစေပါတယ်ဒါပေမဲ့တကယ်လမ်းကျတော့လူတယောက်ကိုတင်ကပြောင်းလဲပေးလို့မရပါဘူးသူကိုယ်တိုင်ပြောင်းလဲခြင်းမှသာပြောင်းလဲနိုင်တာပါ potential အလားအလာကိုချစ်တတ်ဟာလူကိုချစ်တာမဟုတ်ပါဘူးလက်ရှိဖြစ်နေတဲ့အခြေအနေကိုလက်မခံနိုင်ပဲကိုဖြစ်ချင်တဲ့ပုံစံကိုဇွတ်ပုံသွင်းချင်နေတာပါအစိုးမှာတော့သူလည်းမပြောင်းလဲဘူးတင်ပဲနာကြည်မှုတွေနဲ့ကြံခဲ့ရပါလိမ့်မယ်ကိုတန်ဖိုးထားမှု we accept the love we think we deserve နာမည်ကြီးစာသားလေးတစ်ခုရှိပါတယ် we accept the love we think we deserve ကျွန်တော်တို့ဟာကိုနဲ့ထိုက်တန်တယ်လို့ထင်တဲ့အချီမျိုးကိုသာလက်ခံတတ်ကြတဲ့ကိုနဲ့မကိုက်ညီတဲ့သူကိုအမြဲတမ်းအောက်ခြေကနေပဲဆက်ဆံတဲ့သူကိုတင်းကဘာလို့ဆက်တွဲနေတာလဲဘာလို့မထွက်သွားနိုင်တာလဲအဖြေကရှင်းပါလေတင်းစိတ်ရဲ့တထောင်တနေဟာမှာငါကဒီလောက်ပဲတန်ဖိုးရှိတာငါကိုဘသူကမှဒီတဲ့ပို့ပြီးချစ်မှာမဟုတ်ဘူးလို့ယုံကြည်နေလို့ပါတယ် low self esteem ကြောင့်ပါကိုတန်ဖိုးထားနေသူ high self worth ရှိတဲ့သူဟာသူ့ကိုတန်ဖိုးမထားတဲ့အပြုအမူတစ်ခုကြုံရတာနဲ့ချက်ချင်းအဲ့ဒီဆက်ဆံရေးကနေနောက်ဆုတ်ဖို့ဝန်မလေးပါဘူးသူတို့က nanning make boundaries တိတိကျကျရှိတယ်ဒါကြောင့်တင်ကမှားယွင်းနေသူကိုရွေးချယ်မိတာဟာတခြားသူတွေရဲ့အမှားကြီးပဲမဟုတ်ပါဘူးကိုဘလောက်တန်ဖိုးထားတယ်လဲဆိုတဲ့အပေါ်မှာလည်းအများကြီးမူတည်နေပါတယ်ဒီတန်တရားကနေဘလို့ရုံထွက်ကြမလဲ breaking the cycle ဒီလိုမှားယွင်းတဲ့တန်တရားတွေကနေရုံထွက်ဖို့ဆိုရင်ပထမဆုံးအချက်က awareness သတိပြုမိခြင်းပါတယ်အခုဒီဗီဒီယိုကိုကြည့်ရင်
ကိုယ့်ရဲ့အတိတ်ကအချီယူတွေကိုပြန်သုံးသပ်ကြည့်ပါငါရွေးချယ်ခဲ့တဲ့သူတွေမှာတူညီတဲ့အကျင့်စရိုက်တွေရှိနေလားငါကဘလို့အပြုတ်မှုမျိုးကိုဒီးခံခဲ့တာလဲဒုတိယအချက်အနေနဲ့ heal your inner child သင်ရဲ့ကလေးဘဝတန်ရာတွေကိုကုစားပါကိုကိုတင်ပြန်ချက်ပါကိုလေးစားမှုရှိအောင်တိဆောက်ပါတတိယအချက်ကတော့ red flags တွေကိုလစ်လျက်မရှုပါနဲ့အစာကိုင်းကနေတတိပေချက်တွေတွေ့နေရက်နဲ့အချင်းကြာလာရင်ကောင်းတော့မှာပါဆိုပြီးမျက်စိမိန်မယုံပါနဲ့စကားထက်အလုပ်ကိုပို့ကြည့်ပါ အချစ်ဆိုတာနာကျင်မှုမဟုတ်ပါဘူးအချစ်ဆိုတာတင့်ကိုခွန်အားဖြစ်စေရမယ်ငြိမ်းချမ်းစေရမှာမယ်အကယ်၍တင့်ရဲ့အခြေရည်ကတင့်ကိုအမြဲတမ်းငိုကြွေးနေရစေတယ်ကိုယုံကြည်မှုတွေပျောက်ဆုံးစေတယ်ဆိုရင်အဲ့ဒါအချစ်စစ်မဟုတ်ပါဘူးတင်ဟာအကောင်းဆုံးအချစ်တွေပျော်ရွှင်မှုတွေနဲ့ထိုက်တန်တဲ့သူဆိုတာကိုအမြဲတမ်းသတိရပါမှားယွင်းတဲ့လူတွေကိုလွှတ်ချလိုက်မှသာမှန်ကန်တဲ့လူတွေတင့်ဘဝထဲဝင်လာနိုင်မှာပါဒီကနေ့ဗီဒီယိုလေးကနေတင့်အထက်စဉ်းစားစရာတစ်ခုခုရသွားလိမ့်မယ်လို့မျှော်လင့်ပါတယ်တင့်ရဲ့အတွေ့အကြုံတွေအမြင်တွေကိုလည်းအောက်က comment section မှာဝင်ရောက်ဆွေးနွေးပေးသွားဖို့ဖိတ်ခေါ်ပါတယ်ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ relationship and psychology အကြောင်းအရာတွေကိုအများတန်းတင်ဆက်ပေးသွားမှာမို့ He and She မြန်မာ channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့နော်ဗီဒီယိုလေးကိုကြိုက်တဲ့ဆိုရင် like and share လေးလုပ်ပေးသွားပါအောင်အားလုံးပဲစိတ်ချမ်းသာကိုချမ်းသာစွာနဲ့မှန်ကန်တဲ့အခြေအနေကိုပိုင်ဆိုင်နိုင်ကြပါစေနောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်နော် bye bye